တန်းကူမော်ပြားဌာနချုပ်ကဒါတော့အာစင်ကာပူမှာလာပြီးတော့ဒီဌာနပြုရင်းနဲ့ဒီကိုရောက်လာတော့အာလုံးယောဂီတို့ကိုဒီဆရာတော်ရဲ့ဒါတရားလေးတွေကိုတို့ဘုန်းကြီးကနားသိခြင်းလို့မလို့အာဘုန်းကြီးရဲ့ဒီပူတွေပါပဲအာဒီနေ့လက်ရှိမှာတော့တန်းကူဌာနချုပ်ရဲ့ဆရာတော်ပဲအဲတော့အာလုံးယောဂီတွေကိုဒီဆရာတော်ရဲ့တရားကိုနားသိခြင်းလို့ဒါဘုန်းကြီးကိုရှင်ဗျာတရားလေးတော့ချင်းမြေပြပါဦးလို့ဘုန်းကြီးကရှောက်ထားအဲ့တော့ဆရာတော်ရဲ့ခွင့်ပြုချက်ရပါလိမ့်တရားတော်အဲ့ဒါဥစဉ်ကျောင်းတိုင်းမှာသူရကြမူကြီးကြတဲ့တရားကိုပဲဟောရမှာပါပဲ2009ခုနှစ်ဇွန်လ16ရက်နေ့တုန်းကကျောင်းတိုင်းမှာည9နာရီမှာမူကြီးခံရပါတယ်ကျောင်းတိုင်းကတော့ဤကတော်တော်များများကျေပါတယ်ကျေတော့မွေတွေလည်းရှိတယ်ဒါပေမဲ့တခါဘူးမွေရတော့မကြိုက်ခံဘူးပေါ့ကက်တရားလမ်းပေါ်မှာပဲလမ်းလျှောက်ရင်းနဲ့ခုနိုင်မှမွေကြိုက်ခံရတယ်မွေကြိုက်ခံရပြီးတော့နောက်ထပ်တနာကြီးခွဲကြမှမွေစိတ်ကာကွယ်စီထိုး6လုံးထိုးရပါတယ်ထိုးပြီးတဲ့အခါကျတော့ဒီမော်ဘီဆေးဝင်ကကားနဲ့ပဲရန်ကုန်ဆေးဝင်ယူပို့ပါတယ်ရန်ကုန်စေရင်ယူပို့တော့အထူးကျမကုသဆောင်ကိုမနေ့3နာရီမှရောက်ပါတယ်ဗုဒ္ဓူးနေ့မနေ့ဖြစ်သွားပါပြီဗုဒ္ဓူးနေ့မနေ့ဖြစ်သွားပြီအဲ့ဒီဗုဒ္ဓူးနေ့မနေ့ရောက်ပြီးတဲ့အခါမှာဗုဒ္ဓူးကြာသာပရိတောက်ကြနေကြတော့အတော်ကိုပဲသူအသက်ရှိလို့မကောင်းတော့အသက်ရှိလို့မကောင်းတော့ပဲနဲ့အောက်ဆီဂျင်နေစပီးရအောက်ဆီဂျင်စပေးပြီးတော့တဖြည်းဖြည်းကြက်လာပြီးတော့စနေတနင်္ဂနွေနေ့ကျတော့ဆိုးဆိုးကိုရောက်လာပါတယ်တွေးထဲမှာအောက်ဆီဂျင်ပါဝင်တဲ့နှုန်းကတော်တော်ကိုနည်းသွားပါပြီတဖြည်းဖြည်းနဲ့ကြက်ဆိုးပြီးတော့တနင်္ဂနွေ၁၀နှစ်ခွဲမှာမျောသွားတယ်ပေါ့မျောသွားပါတယ်တနင်္ဂနွေတနင်္လာအင်္ဂါနေ့အင်္ဂါနေ့ဆက်နိုင်ပဝန်းကျင်မှာပြန်သတိရတာသတိရတယ်ဆိုကမြပဲတကယ်တမ်းသတိရတာကတော့အင်္ဂါနေ့ပြီးတော့ဗုဒ္ဓူးနေ့မနေ့ခင်းလောက်မှကောင်းကောင်းအလုံးစုံပြန်သတိရတာပါပဲပြန်သတိရလာတယ်အဲ့လိုပြန်သတိရလာပြီးတဲ့နောက်ဒီ11ပေါက်ကြီးကိုဖောက်ရတယ်11ပေါက်ကြီးကိုဖောက်ပြီးတော့အောက်ဆီဂျင်ပိုက်ကတခါတည်းတွင်းထားပြီးတော့တို့ဒီဘက်ကသွေးတွေတွင်းတခြားသောလုပ်ဖွဲ့ကိစ္စတွေလုပ်ပြီးတော့သူ15ရဲ့လုံးဟာပက်လက်ကြီးနဲ့ဒါဟိုဘက်ဒီဘက်ခေါင်းထည့်လို့တော့မရပါဘူးဒီကိုယ်လုံးနဲ့ပူချိနေပါပဲအဲ့လိုနဲ့15ရဲ့မြောက်တဲ့နေ့ကျမှဒီအောက်ဆီဂျင်ပေးတာအဆင်ပြေသွားပြီးတော့ဟိုဒီဘက်ကအဆုတ်ကအဆင်ပြေလာတဲ့တကြောင်အောက်ဆီဂျင်ဖြုတ်လိုက်ပါတယ်ဖြုတ်လိုက်ပြီးတဲ့နောက်ဒီအဆုတ်ပြန်ကောင်းလာတဲ့ကြောင်ဒါလေဘက်ကိုပြန်ပိတ်လိုက်ပါတယ်သူမတည်ပဲနဲ့တည်တွင်းရည်ပြန်ပြီးတော့လွတ်မြောက်လာတာပါပဲအဲ့လိုကောင်းလာတဲ့အခါမှာစကားပြောနိုင်တဲ့အချိန်မှာဒီ ICU ထဲမှာဆရာဝန်က4ယောက်ဆရာမတွေက36လောက်ရှိပါတယ်တစ်ဆိုင်ကို12ယောက်နဲ့36လောက်ရှိပါတယ်အဲ့တော့သူတို့ကဘာပြောလဲဆိုတော့ဒီဦးစင်អော်ရမဲ့ချိန်မှာမអော်ဘူး។ဘာတရားလဲလို့မေးပါတယ်။အဲ့တော့ဘာတရားလို့မေးတဲ့အခါမှာသူတို့ကိုဒီလိုမျိုးညားပဲ့ချိန်မှာတေးချာရှင်းပြပါတယ်။ဆယ်တော်ကြီးရဲ့မယ်လေးပါဆောက်ကိုယူပြီးတော့အဲ့တော့ဘာတရားလဲဆိုတော့ဆရာတော်ဘုရားကြီးရဲ့တရားကိုရှင်းပြပါတယ်။နံပါတ်1ပထမမဲ့ဖွေရဲ့ဖြီးတက္ကလောကလုံးတလောကလုံးငါမရှိဘူးနံပါတ်2ဒုတိယမဲ့ဖွယ်ဖြစ်တလောကလုံးမတင့်တယ်ဘူးတလောကလုံးဟာသူ့ဘာဆိုရင်နမိတ်ကစိတ်သုံးနေတယ်အာတုဘတရားဤမရှိတဲ့ချိန်လေးအတွက်မှာမတင့်တယ်ဘူးနံပါတ်3တတိယမဲ့ဖွယ်ဖြစ်တလောကလုံး
မျက်စိတမိတ်တွင်မှကြေပေါင်းများစွာတဖွာဖွာပျက်စီးနေတယ်နောက်ဆုံးသုဒ္ဓမဘွယ်ဖြစ်ဒီလောကလိုဖြစ်တာပြက်တာမရှိဘူးတီးနေတယ်ငြိမ့်နေတယ်ငြိမ့်တဲ့နေတယ်မြင်မြင်ကမြကြားကြားကမြတိတိကမြအဲ့ဒီလိုကိုသူတို့ကိုရှင်းပြပါတယ်ဆရာတော်ကြီးရဲ့ဆရာတော်ဘုရားကြီးရဲ့မဲ့လေးပါးတရားကိုသူတို့တည်တည်ချာချာရှင်းပြပါတယ်အဲ့တော့ရှင်းပြပြီးတဲ့နောက်သူထပ်ပြောနေတာကတော့ခုနကတော့မျောနေတဲ့ချိန်လေးပေါ့မမျောခင်ချိန်လေးမှာအလွန်ပြင်းထန်တဲ့ဝေဒနာခံစားရပါတယ်မျောတဲ့ချိန်မှာလည်းပဲသူနှစ်ရက်တိတိမျောသွားတယ်အဲ့လိုပြင်းထန်တဲ့ဝေဒနာခံစားတဲ့ချိန်မှာဘယ်လိုရှုခဲ့လဲဆိုရင်တို့မအော်ခဲ့ဘူးဘယ်လိုရှုခဲ့လဲဆိုရင်ပြင်းထန်တဲ့ဝေဒနာကြီးဟာအသက်ရှူလို့မရပါဘူးအသက်ရှူလို့မရတဲ့ဝေဒနာကြီးကိုတို့ဆရာတော်ဘုရားကြီးတရားနဲ့ပဲတည်တည်ချာချာရှုမှတ်ခဲ့တယ်ဒါကြောင့်မအော်ခဲ့ပါဘူးနောက်တစ်ချက်မျောသွားတဲ့နှစ်ရက်ဘယ်ရောက်လဲဆိုတာသိချင်ပါမှာပဲမျောသွားတယ်အဲ့ဒီနှစ်ရက်မှာဘယ်သွားလဲဆိုတော့ပုထုဇဉ်ပုံကိုယ်ကြီးတရားအမထောက်တဲ့ပုံကိုယ်ကြီးမျောသွားရင်အပယ်လေးပုံကလာခေါ်ကြပါလေတရားအထုတ်တဲ့ပုံကိုယ်ကြီးမျောသွားရင်အရိယာနတ်သားကြီးလာခေါ်ကြတယ်တို့ကဒီခေါ်တဲ့ပုံကိုဝန်တားအားနဲ့ပြောရင်လို့ပေါ့အဖြေတကူကိုပြောရင်လို့ပါပဲအဲ့တော့လာခေါ်တဲ့ဘုံကနေမာနရတိဘုံ။နတ်ပြည်လျှောက်တဲ့ငါးဘုံမြောက်။ပထမဘုံကစတုမာရီ၊တာဝရိန္ဒာ၊ယာမာတုတ်တိတာ၊နေမာနရတိ၊ပရဏိမိတဝိသဝတိ။အဲ့ဒီဘုံမှာဘယ်သူတွေနေကြလဲဆိုတော့ဒုတိယမဲ့ဘုံကိုတည်ထားတဲ့မြင်ထားတဲ့ပုဂ္ဂိုလ်တွေနေကြတယ်။အဲ့တော့သူတို့ဟာတို့နဲ့ဘာဒီကွာနေလဲဆိုတော့သူတို့ကလည်းကာမဘုံတို့ကလည်းကာမဘုံဖြစ်တဲ့အကြောင်းဝိထုယုတ်ဒီအကုန်ရှိကြပါတယ်ဝိထုယုတ်ဒီအကုန်ရှိကြတယ်ဒါပေမဲ့လို့တို့က16နှစ်ပြီးရင်18နှစ်18နှစ်19နှစ်အသက်20အသက်40အသက်50အိုးသွားတယ်သူတို့ကအားလုံးက16နှစ်ကြီးပဲ16နှစ်ဝန်းကျင်ပေါ့ဒီအရွယ်ကြီးပဲလွန်ခဲ့တဲ့နှစ်သန်းပေါင်းများစွာကရောက်ရှိနေတဲ့ပုဂ္ဂိုလ်ကလည်း16နှစ်ပဲမနေ့တနေ့ကမှတက္ကလောကလုံးမတင့်တဲ့တရားဟုတ်ကူမြင်ပြီးတော့သုတိပြည့်ကြည်သီလုံသားတဲ့ပုဂ္ဂိုလ်ကလည်း16နှစ်ပဲအဲ့ဒီလိုကိုပြောင်းနေပါတယ်နောက်တစ်ခုတို့ဟာခေါင်းမှုတဲ့သွားကြိုက်တဲ့ခါနာတဲ့ကင်းစားဖြစ်တဲ့နှလုံးဖြစ်တဲ့စသဖြင့်အဲ့လိုဝေနာတွေအမြဲတမ်းနှိမ့်စက်တယ်သူတို့ဟာကာယိကဒုက္ခမရှိတော့ဘူးအဲ့ဒီလိုကာယိကဒုက္ခမရှိတော့ဘူးဘာကြောင့်လို့မတင့်တယ်တဲ့တရားရဲ့တကူဟုတ်ပြီနော်မတင့်တယ်တဲ့တရားရဲ့တကူကြောင့်ခန္ဓာကိုယ်ဒီဟာ16နှစ်အရွယ်ရှိကြတယ်ပြီးတော့ကာယကဒုက္ခမရှိဘူးအဲ့ဒီထက်ကနေပြီးတော့နတ်သမီးတယောက်ကဦးစင်းကိုပြောနေတယ်ဘာသာနဲ့ပြောလဲတော့မသိဘူးနားလေတယ်အဲ့တော့ပြောပြီးတော့သူ့ရဲ့ဘုံကိုပြပါတယ်မြေဆွေးအားတွေလွတ်နေပါလေရွှေတွေဟာဝင်းတလဲမှိုင်းတလဲအေးပါလေရွှေအိုရောင်စည်းစာကိုကြည့်ရတယ်ပဲအမ်တန်အေးပါလေအဲ့တော့ဘုံတွေဟာအဲ့လိုဖြစ်နေပြီးတော့သူ့ရဲ့အချမ်းရမ်းတွေသူ့ပိုင်ဆိုင်တဲ့နှစ်သားပေါင်းများစွာဟုတ်ပြီနော်နှစ်သားပေါင်းများစွာသူ့ပိုင်တဲ့ပစ္စည်းတွေပါဒီပစ္စည်းတွေဘယ်သူမှလာပြီးလူလို့မရပါဘူး။သူပစ္စည်းတွေပါ။ဘာကြောင့်လို့မတင့်တယ်တဲ့တရားရဲ့တကူမတင့်တယ်တဲ့တရားရဲ့တကူမိမိခန္ဓာကိုယ်လည်းမတင့်တယ်ဘူး။တပါးသူခန္ဓာကိုယ်လည်းမတင့်တယ်ဘူး။ရေမြေတောတောင်တွေလည်းမတင့်တယ်ဘူး။မရှိတဲ့အချိန်လေးအတွင်းမှာတေမမတင့်တယ်တာမဟုတ်ပါဘူး။မရှိတဲ့အချိန်လေးအတွင်းတစ်စက္ကန့်ရဲ့
ဂရီတသိန်းပုံပုံတပုံလေးအတွက်မှာကိုဒီရုပ်ဒီနန်တရားလေးအဲ့လိုပါပဲမတင့်တယ်ပါဘူးအဲ့ဒီအတွက်မှာကိုပဲမတင့်တယ်ဘူးဟုတ်ပြီနော်အဲ့ဒီလိုမတင့်တယ်တဲ့တရားကိုတီလဲတီသွားတယ်မြင်လဲမြင်သွားတယ်ဟုတ်ပြီနော်အဲ့လိုမြင်သွားတဲ့အတွက်ကြောင့်အဲ့ဒီလိုပြောင်းသွားပါတယ်16နှစ်ရွယ်ကာယကဒုက္ခလည်းမရှိဘူးဒုက္ခဝေဒနာအပြည့်ပဲဒုက္ခဝေဒနာမြူမြမရှိဘူးနိဗ္ဗာန်ရောက်တဲ့ဒုက္ခတော့မဟုတ်ဘူးအစင်းအတန်အနတ်အရသာအထီတွေ့အလိုရှိတိုင်းခံစားနိုင်တဲ့ဒုက္ခပဲစားဖို့မပူပါဘူးဝှက်ဖို့မပူအောင်နေဖို့မပူရပြီးပြည့်စုံတဲ့ဘဝပြီးပြည့်စုံတယ်ဒါကြောင့်မလို့တို့ဒီလောကကြီးရောက်လာတဲ့အခါမှာဒီလောကရောက်လာတဲ့အခါမှာဒီမှာတော့အပြင်နှစ်သန်းပေါင်းနှစ်ပါးလေနှစ်လျာဒါ80တရားပေါ့ဒီလောက်ပဲရှိတာအဲ့တော့သူပြန်သွားတဲ့အခါမှာသူပထမမဲ့ဖို့ဒုတိယမဲ့ဖို့ပေါ့လေဒါကတော့ဒုတိယမဲ့ဖို့ပေါ့အဲ့ဒီဒုတိယမဲ့ဖို့လေးထီအောင်ရအောင်ယူသွားစေခြင်းပါလေရအောင်ယူသွားစေခြင်းပါလေအဲ့လိုယူသွားတဲ့ခါမှာအဲ့ဒီပုဂ္ဂိုလ်ဟာအပယ်လေးပုံလည်းမလွတ်အပယ်လေးပုံလည်းလွတ်ကင်းပြီးတော့တရားမှလည်းမချောက်ရဘူး။ဘာကြောင့်လို့တေကြံဒီအချိန်မှလည်းဒီတရားနဲ့ပဲနှလုံးသွင်းပြီးတည်သွားတဲ့ခါမှာယထာပိသပုဂ္ဂိုလ်ဘာမှကြောက်စရာမလိုပါဘူး။ဒါကြောင့်ဒီတရားလေးကိုရအောင်အထောက်ကြဖို့ဒါတိုက်တွန်းပါတယ်။နောက်တစ်ချက်ကတေကြံဒီအချိန်မှမျောသွားတယ်သွေးတို့ရှိကြတယ်စီးတို့ရှိကြတယ်စီးတို့မှားသွားတယ်မျောသွားတယ်အဲ့လိုမျောသွားရင်ပြောရင်တည့်ရက်2ရက်3ရက်4ရက်5ရက်6ရက်နဲ့6ရက်မြောက်တည်းမှာချုပ်သွားတယ်ဆိုကြပါသူအတိပေးလို့လည်းမရဘူးသူအတိပေးလို့မရဘူးသူကတခါတည်းမျောသွားတယ်အဲ့လိုမျောသွားရရင်တည်တော့မယ့်အချိန်ရောက်လာတဲ့ခါမှာကိုရတဲ့တရားကိုပိုင်တဲ့တရားဟာအလိုလိုဝင်လာတယ်အလိုလိုဝင်လာတယ်လူကမေ့ပင်မဲ့လို့တရားကမမေ့ဘူးလူကမေ့တယ်တရားကမမေ့ဘူးမမေ့တဲ့အပြင်ဒီတရားဟာကပ်ပြီးတော့ကိုတရားကိုကမခွာတော့တာဟုတ်ပြီနော်တရားကိုကမခွာတော့ဆိုကြပါသူခုနကတို့ဒုတိယမဲ့ဘုရားဖြစ်ကိုတိထားတယ်မတင့်တယ်ဘူးပုတ်ရမယ်တရားတွေပွားရမယ်တရားတွေလောက်စားမယ်တရားတွေအယိုးကြမယ်တရားတွေအနှစ်သာရမရှိတဲ့တရားတွေလို့တည်လဲတည်ထားတယ်။မြင်လဲမြင်ထားတယ်။အဲ့ဒီပုဂ္ဂိုလ်ဟာမျောသွားပြီ။တည်တော့မယ်ချိန်ပါ။အဲ့ဒီတရားဟာအလိုလိုဝင်လာတယ်။ तू ယာထားလို့ तू ပိုင်ထားလို့ तू ပစ္စည်းဖြစ်လို့တရားကမမေ့တော့ဘူး။တရားကမမေ့တော့ဘဲနဲ့တခါတည်းကိုတည်တဲ့အထိကိုတရားကမခွာတော့ဘူး။တရားကမခွာတာ။တို့ဒီမှာတော့9မိနစ်လိုပါသေးတယ်။သုံးမိနစ်လိုပါတယ်လို့ပြောတယ်ဒါပေမဲ့အတိလည်းကတ်ထားကြတယ်ဒါတေကန်ဒီချိန်တော့ဒီလေးကိုမခွာနဲ့ဒါတေရင်ဒီစိတ်နဲ့တေမှလို့ပြောတယ်ဒါပေမဲ့လို့စိတ်လက်လစ်ခနဲလစ်ခနဲထွက်သွားမျိုးရှိပါတယ်ထွက်သွားတဲ့သဘာဝရှိပါတယ်တကယ်တော့ဒါဟာတကယ်သေးတာမဟုတ်သေးဘူးပူစရာမလိုဘူးတကယ်သေးတဲ့ချိန်မှာထွက်ကမထွက်တော့ဘူးဒါကိုလည်းပဲသူထူးထူးခြားခြားဆေးဟိုမှာတွေ့လိုက်ရပါတယ်ဒီဖြီကိုဒါကြောင့်ကိုပိုင်ပစ္စည်းဖြစ်ဖို့ကိုရထားဖို့အလွန်ရေးကြည့်ပါလေကိုရထားတဲ့ပုဂ္ဂိုလ်ကတော့ပူစရာမလိုဘူးတည်တဲ့အခါမှာလည်းပူစရာမလိုဘူးအခုလိုအစိုးဆုံးချိန်မှာမျောတယ်အချို့တကျတယ်ပဲဘေးနားမှာငိုတန်နေစူတန်နေနဲ့ရှိမယ်သူမှုလည်းပဲအလိုက်မသိလို့ဘေးနေရာနေလို့ဆက်တန်နေစူညာနေတာရှိမယ်ရှိအောင်တော့တည်တော့မယ်ဆိုတဲ့ချိန်ရောက်လာဆိုရင်ကိုပိုင်တဲ့တရားတွေကမခွာတော့ဘူး။ကျန်တဲ့အတန်ကြီးပျောက်သွားတယ်။ဟုတ်ပြီနော်။တရားကဆောက်လျှောက်တယ်။ဘာတရားလဲ။လောကကလွန်မြောက်တဲ့တရား။ဒါဒုတိယမဲ့ဖို့ကိုပြောနေပါပဲ။အဲ့ဒီတရားပါပဲ။ကျန်တဲ့ပထမမဲ့ဖို့ဒုတိယမဲ့ဖို့တတိယမဲ့ဖို့ဆွဲမဒီသဘောတိုင်းပါပဲ။ကိုပိုင်ထားတဲ့တရား၊ကိုအမြင့်ဆုံးရထားတဲ့တရားဟာအလိုလိုဝင်လာတယ်။အနာဂတ်ပုဂ္ဂိုလ်များအနေနဲ့လည်းပဲတလောကလိုဂရေပေါင်းများစွာပျက်စီးတဲ့တရားသာလည်းဝင်လာတယ်မတင့်တယ်တရားမလာဘူးသူအမြင့်ဆုံးရထားတဲ့တရားပဲလာတယ်ဟ
ုတ်ပြီနော်တီကြံဒီအချိန်မှာဘလောက်မျောမျောဘလောက်အတန်ဒီစူညာနေပါစေဘလောက်မေးလျော့နေပါစေတရားကမမေ့ဘူးဒါကြောင့်ဒီဒုတိယမဲ့ဖူလေးကိုထက်ခါလဲလဲကြိုးစားမယ်ဆိုရင်ထက်ခါလဲလဲပွားများမယ်ဆိုရင်ဟုတ်ပြီနော်ဒီခန္ဓာကိုယ်ကြီးကိုစိတ်နဲ့ကြည်ပြီးတော့ပုတ်ရမယ်တရားနံတရားမရှိတော့ဆိုပွားရမယ်တရားလောက်စားရမယ်တရားအယိုးကြမယ်တရားမီးရှို့ခံရမယ်တရားအနှစ်သာရမရှိတဲ့တရားမတင့်တယ်တဲ့တရားလို့ထက်ခါလဲလဲပွားများမယ်မိမိခန္ဓာကိုယ်ထက်ခါလဲလဲပွားများမယ်အဲ့ဒီလိုပွားများပါများရင်နော်ပွားများပါများရင်ကျိုးဆက်တော့ပြည့်ရပြောရှာပါလေဝေဒနာကိုတီးခံနိုင်ရင်ဝေဒနာကိုတီးခံနိုင်ရင်အာသဘောဆက်ခါပွားတီးခံနိုင်ရင်ဝေဒနာကိုနည်းနည်းမှဂူးမဆိုင်နဲ့ဒီလိုကိုပြောပါလေအာဓုဘောဆက်ခါပွားဝေနာကိုကြောက်လို့မပေါ့ဘူးဒီဖြေကိုတိကျင်လို့မြင်လဲမြင်ကျင်လို့ထက်ခါလဲလဲပွားခိုင်းတာပါပဲအဲ့ဒါလို့ပွားများရင်းနဲ့အချိန်ကြတော့တိလာနေမယ်ဟုတ်တယ်ဟိမိမိခန္ဓာကိုယ်လည်းမတင့်တယ်ဘူးတပားသူခန္ဓာကိုယ်လည်းမတင့်တယ်ဘူးတလောကလိုရင်းမြေတောတောင်တွေလည်းမတင့်တယ်ဘူးလို့မျက်စိနဲ့ဖွင့်ကြည့်တယ်လို့စိတ်ထဲမှာမြင်လာပါလိမ့်မယ်အဲ့လိုမြင်လာလို့ရှိရင်ဒီတရားဟာကိုယ်ပိုင်ဖြစ်ပြီကိုယ်ရသွားပါပြီအပယ်လေးပုံလည်းမလာရတော့ဘူးသေဖို့လည်းမကြောက်ရတော့ဘူးသေပြီးတဲ့အခါမှာလည်းကာမဘုံမှာသူဂျိန်ပဲလာမယ်ဟုတ်ပြီနော်နေမာနတိမှာသူဂျိန်သွားမယ်ဟုတ်ပြီသူကာမဂုဏ်တွေကိုအစွမ်းကုန်ခံစားမယ်ပြီးတော့နိဗ္ဗာန်ကိုဆက်ပြီးတော့သွားပါမယ်ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့ဒီဘက်ကိုတစ်ချက်လေးငဲ့ကြည့်လိုက်အောင်ခန်းငယ်လေးကိုပြီးတော့ကြမ်းတမ်းပြီးတော့ပြင်မာတဲ့စိတ်ကြောင့်တည်ကြတယ်ဒေါသပါပဲအဲ့ဒီဒေါသတရားကြောင့်သူငရဲသွားတယ်ပူလောင်တာ ਉਹ အဲ့ဒီငရဲသွားတော့ငရဲထိန်းနေငရဲခွေနေငရဲမိလျံနေဆိုတာသူပိုင်တဲ့ပစ္စည်းပါပဲဒီတရားကပေးလိုက်တာပါကြမ်းတမ်းပြီးပြင်မာတဲ့စိတ်ကြောင့်ဒီတရားကနေပေးလိုက်တာပါပဲအဲ့ဒီလိုငရဲထိနေငရဲကိုယ်ငရဲထဲမိဆန်နေတူပိုင်တဲ့ပစ္စည်းတွေပါပဲဒုက္ခဝေနာမြူမြမရှိဘူးဒုက္ခဝေနာအပြည့်ပဲအချိန်တိုင်းဒုက္ခဝေနာအပြည့်ပါပဲအဲ့တော့သူခံစားရလို့ကံကုန်ခဲ့ကံကုန်လို့ရှိရင်ဒီငရဲထိနေငရဲကိုယ်ငရဲမိဆန်သူ့တွေပျောက်ကွယ်သွားမှာပါပဲဒီလိုပါပဲမတင့်တယ်တဲ့တရားကိုသိထားတဲ့ပုဂ္ဂိုလ်ဒီနေမာတိမှာသူခံစားရတဲ့ဒီဟာဒီအကုန်လုံးဟာလည်းပဲသူဒီဘုံကနေပျောက်ကွယ်သွားရင်ဒီဘုံကနေပြီးတော့လွန်သွားလို့ရှိရင်ဒီရာဥဒ္ဓုတရားလည်းအလိုလိုပျောက်ကွယ်သွားမှာပါပဲအဲအကြောင်းမျိုးတရားတော်ကိုယုံယုံကြည်ကြည်နဲ့ပွားများအားထုတ်ပြီးအယိုးကြည်ကြည်ရေခန်းခန်းကြင့်ကြံကြပါလို့ပြောချင်တဲ့ဏိကုံကံပတ်အဆုံးသတ်ပါတယ်ရှင်ပြဆက်လက်ပြီးလည်လုံးမွေးကြခံတဲ့အခါမှာရှင်ပြဒီလက်ပြရောက်ရတဲ့အခါမှာရှင်ပြတွေ့ကြုံရတဲ့တိန်းသခန်းအဆရာတိလက်ရှင်ဆရာကြီးအကြောင်းလည်းထည့်ပြောပြပါအောင်ခင်ဗျာအဲဒီနတ်သားနတ်သမီးတွေရှိမှနတ်သမီးတယောက်ကထိုင်နေတယ်ဒီနတ်သမီးဟာတခြားလူမပါဘူးဦးစင်းကိုမိခင်ကဲ့သို့ဆောက်ရှောက်ခဲ့တယ်တိန်ကူမှာမေတော်ကြီးပါပဲ86နှစ်မှာသူဟာဆရာကြီးဆင်ဘာနဲ့တိလရှင်ဘွားနဲ့ပဲပြန်တော်မူသွားပါတယ်အဲ့တော့86နှစ်မှာပြန်တော်မူသွားတဲ့အခါကျတော့သူ့အမိကတော့လူအမိကဒေါ်ထိတ်တင်စုတိလရှင်အဝတ်အမိကဒေါ်စန္ဒမာလာအဲ့တော့သူကမိခင်ကဲသူဦးစင်းကိုဆောက်ရှောက်ခဲ့ဘူးတယ်ဆောက်ရှောက်ခဲ့တယ်ဆောက်ခဲ့တော့သူကဘာပြောလဲဆိုတော့ရှင်ဖះမပူပါနဲ့မပူပါနဲ့မပူပါနဲ့ဆိုတာဒီတော့ကခံစားနေတဲ့ဝေနာကိုပြောတယ်ဖြစ်မယ်အခုတာနာဝင်ဆက်ပြီးတော့ပြန်နေမသေးလို့ပြန်ထမ်းတဲ့ခါမှလည်းပဲမပူပါနဲ့ဒါကိုပြောတာဒါကိုပြောတာလည်းဖြစ်ပါလိမ့်မယ်နောက်တစ်ခုဒီဘုံကအေးချမ်းပါတယ်အမေဟာသားကိုပြောတဲ့စကားပါပဲအေးချမ်းပါတယ်သူနေတဲ့ဘုံမှာနောက်တစ်ခုဒီမွေကိုဒီမွေဟာအရှင်ဖျားကိုကြိုက်ဖို့အတွက်နှစ်ခါတော့ဆောင်းရပါတယ်ဒီနေရာမှာပြည့်ညက်ကြီးအနေနဲ့ပြောတာမဟုတ်ပါဘူးတ
ဟိုတလားနဲ့နှစ်ရက်တည်တည်ကိုတေကောင်ပေါင်းလဲခံရမဲ့ကံကြီးရတယ်ရှိနေတယ်အတော်ကိုဆိုးရွားပါတယ်အဲ့လိုကံကြီးရလဲရှိနေတယ်နောက်ပြီးတော့ဒီအချိန်မှာမတည်တဲ့ကံလဲရှိတယ်မတည်သေးဘူးတစ်ချိန်တော့တည်မှာပေါ့မတည်တဲ့ကံလဲရှိတယ်ပြီးတော့တွတ်ဆက်ပြောတယ်သာသနာကြီးအတွက်ဆောင်ရခြင်းဖြစ်ပါတယ်သာသနာကြီးအတွက်ဆောင်ရခြင်းဖြစ်ပါတယ်အဲ့ဒါ तू ပြောတာအဲ့ဒါပါပဲပြီးတော့ तू နေတဲ့ဘုသူနေတဲ့ဟွာဒီကိုပြရပါမယ်အဲ့တော့တို့ဒီပြောတဲ့စကားလေးရဲ့ဒီဟာဆိုရင်ဒါစက္ကန့်ပိုင်းမှညပဲရှိပါတယ်စက္ကန့်ပိုင်းညပဲရှိပါတယ်တမိနစ်တော့မပြည့်ပါဘူးဒါပေမဲ့လို့တို့မျောသွားတဲ့ချိန်ကလူပြည်မှာကျတော့နှစ်ရက်ဖြစ်သွားတယ်အဲ့တော့လူပြည်နဲ့နေပြည်နဲ့အချိန်ကောဟချက်ရှိပါတယ်ဒီလိုကိုဒီလိုပဲနားလည်ရပါတယ်အချိန်ကဟိုမှာစက္ကန့်ပိုင်းလေးပဲရှိတယ်ဒီမှာတော့နှစ်ရက်ဖြစ်သွားတာဟုတ်အဲ့ဒါနားလည်ရပါတယ်ไก่調査มั้ยเนาะปีหน้าเปลี่ยนช่องหาเหมือนกันครับเสียปีหน้าเปลี่ยนช่องหาสิงคโปร์ช่องนี้โหสิงคโปร์ลีเมียเล่มักก็ตะคาได้ฉีบไปอ๋อลีเมียเล่มักฉีบๆน้องนี่ดีတော့จูมาป่ะเนาะเนาะเนี่ยเพียงอายุซ้นซ้าပြီးတော့เปลี่ยนหัวหัวกูจั่วหมดป่ะเนาะไก่調査มั้ย